Hello အားလုံးပဲမင်္ဂလာပါ MITDC ကွန်မန့်နဲ့ကြားပြီးတော့ကြိုဆိုလိုက်ပါတယ်ညီမလေးနေပြပေးတော့မှာတော့ Microsoft Word 2013ထဲမှာ Table Content ဆိုတဲ့ဟာလေးကိုပြပေးတော့မှာဖြစ်ပါတယ် delete နဲ့ဖြတ်လိုက်မယ်ဖြတ်ပြီးတော့ရှင်ဒီကောင်လေးကိုဒီစာတွေပဲဆက်လက်မှတ်ပြီးတော့ copy ကူးပါမယ် copy မကူးခင်မှာအရင်ဆုံးစာရေးတွေယူထားပါမယ် Control Enter နဲ့စာရေးယူလိုက်ပါControl ဆက်လက်နောက်ပြန်ဆုပ် Control Enter ယူပြီးတော့ရှင်ဒီကောင်လေးကိုအရင်ဆုံးဆက်လက်မှတ်လိုက်ပါမှတ်ပြီးတော့ရှင် Control C နဲ့ copy ယူပြီးတော့ရှင်ကလစ်တစ်ချက်ချပြီးတော့ Control V နဲ့ပေးချလိုက်ပါဒီကောင်ကိုနောက်တစ်ခေါက် Control C နဲ့ copy ယူမယ်ကလစ်တစ်ချက်ချ Control V ဆက်လက်မှတ် Control C ကလစ်တစ်ချက်ချ Control V Control C ကလစ်ချ Control V ဒီကောင်ကိုလည်းဆက်လက်မှတ်လိုက်ပါမယ်မှတ်ပြီးတော့ရှင် Control C နဲ့ copy ယူပြီးတော့ရှင်ဒီနေရာလေးမှာကလစ်ချပြီးတော့ Control V နဲ့ပြလိုက်ပါဒီနေရာမှာလာပြီးကြည့်လိုက်ပါရှေ့ရယူထားပါတယ်ယူပြီးတော့ရှင်ဒီနေရာလေးမှာဒီကောင်လေးကိုဆက်လက်မှတ်လိုက်ပါမယ်မှတ်ပြီးတော့ရှင်တော့ဒီနေရာလေးမှာ heading 1ဆိုတဲ့နေရာလေးလာလိုက်ပါမယ်လာပြီးတော့ရှင် heading 1 right click ထား modify ဆိုတဲ့နေရာမှာheading 1ဆိုပြီးပေးထားပါတယ်ညီမကျတော့ဘယ်နေရာမှာထားခြင်းလဲထားခြင်းတဲ့နေရာမှာထားပြီးလို့ရပါတယ်ဒီကောင်လေးယူလိုက်မယ်ယူပြီးတော့ရှင်တော့ color box လေးမှာ color လာထည့်လို့ရပါတယ် color ကိုအရင်ဆုံးအနီအောင်ထားလိုက်မယ်ပြီးတော့ရှင်တော့ okay ကိုနှိပ်ပေးလိုက်ပါနှိပ်ပြီးတော့ဆိုရင်တော့ဒီမှာ heading 1ဆိုပြီးဝင်သွားပြီဖြစ်ပါတယ်နောက်ထပ်တစ်ခုကိုဒီမျိုးဆက်လက်မှတ်လိုက်ပါမယ်မှတ်ပြီးတော့ရှင်တော့ heading 2ကိုလာပါမယ် right click ထား right click ထားပြီးတော့ modify ဆိုပြီးတော့ဒီညလေးမှာထားပေးလိုက်မယ်ပြီးတော့ရှင်အဝါရောင်လေးထားပေးလိုက်မယ်ပြီးတော့ okay ကိုနှိပ်ပေးလိုက်ပါနောက်တစ်ခုလည်းအဲ့လိုပုံစံမျိုးလုပ်ပါမယ်ဆက်လက်မှတ်ပြီးတော့ရှင် heading 2ထဲကိုလာလိုက်ပါမယ် right click ထား right click ထားပြီးတော့ modify ကိုနှိပ်ပေးလိုက်ပါဒီ color လေးကိုထားလိုက်မယ် okay ကိုနှိပ်မျိုးပြောင်းပြီးတော့ရှင်နောက်တစ်ခုအနေနဲ့ဒီနေရာကိုဆက်လက်မှတ်မယ်မှတ်ပြီးတော့ရှင် heading 4ကိုလာမယ် right click ထား modify ဒီကောင်ဒီ color လေးကိုထားလိုက်မယ်ထားပြီးတော့ရှင်ဒီနေရာကိုလာမယ် okay ကိုနှိပ်ပေးလိုက်ပါheading 5မှာ right click ထောက်မယ်ထောက်ပြီးတော့ရှင် modify ဆိုပြီးတော့ color တနည်း color မိမိကြိုက်တဲ့ပုံစံမျိုးထည့်ပေးလို့ရပါတယ်ဒီနေရာလေးယူလိုက်မယ်ယူပြီးတော့ရှင်တော့ okay ယူလိုက်မယ် modify right click ထောက် right click ထောက်ပြီးတော့ modify စာရွက်တွေလုတ်ပြီးရင် heading 1ဆိုပြီးတော့လုတ်ပေးတယ်လို့ heading 1ပြီးရတယ်တခါလဲ heading 2ဆိုပြီးတော့သူ့ဘာသူလို့ auto ကျလာဖြစ်ပါတယ် okay မစာရွက်တွေအကုန်လုံး heading 1ကနေပြီးတော့စစ်အထိမှတ်ပြီးတော့ပါပြီမှတ်ပြီးတော့ရှင်တော့ဒီကောင်လေးကိုဒီမှာမျိုးလိုက်ကြည့်ပေးလိုက်ပါကြည့်ပြီးတော့ရှင်တော့ဒီ page 1ကိုလာမယ် page 1မှာကလေးလေးချထားပါတယ်ကလေးလေးချထားပြီးတော့ရှင်ညမှာ
references ဆိုတဲ့နေရာလေးမှာ table of contact ဆိုပြီးရှိပါတယ်ဒီ contact ထဲမှာဒီဟာလေးကိုရွေးကြည့်ပါမယ်ဒီကောင်လေးကိုရွေးလိုက်မယ်ရွေးလိုက်ပြီဆိုတာနဲ့ခုနကရေးမှတ်ထားတဲ့ heading 1 1 2 3 4 5 1 2 3 4ဆိုပြီးဒီမှာမှတ်ပြီးသွားပါတယ်သူ့ဘာသူအလိုလို table of contact ကိုနှိပ်ပြီးသွားတာနဲ့ဒီမှာမှတ်ပြီးသွားတာဖြစ်ပါတယ်မျိုးမှတ်ပြီးသွားရှင်ပေါ့နော်ကိုကဒီဟာကိုအသစ်တစ်ခုဖန်တီးခြင်းနဲ့ table of contact ကိုအသစ်တစ်ခုဖန်တီးခြင်းနဲ့ဆိုလို့ရှိရင်ဒီကောင်ကို control Z နဲ့နောက်ပြန်ဆုပ်လိုက်ပါမယ်ဒီနေရာလေးကလည်းနောက်ပြန်ဆုပ်ပြီးလို့ရတယ်လို့ keyboard ပွားဆိုလို့ရှိရင် control Z နဲ့လည်းနောက်ပြန်ဆုပ်ပြီးလို့ရတယ်ဆုပ်ပြီးတော့ရှင်ဒီကောင် table of contact ထဲကိုဝင်မယ်ဝင်ပြီးတော့ရှင်နော် custom table of contact နေရာမှာformat font template show label ဒီမှာကိုကဘယ်နှခုယူထားတာလဲ heading ကဘယ်နှခုယူထားတာလဲ6ခုဆိုလို့ရှိရင်ဒီမှာ show label ဆိုပြီးပေါ်ပါတယ်ဒီကောင်လေးမှာကိုကဘယ်နှခုထည့်ချင်တာလဲထည့်ချင်တဲ့ heading လေးကိုဒီမှာထည့်ပေးလို့ရပါတယ်6ခုထည့်ပေးလိုက်မယ်ပြီးတော့ရှင်တော့ဒီမှာ6ခုပေါ်နေပါပြီပေါ်နေပြီဆိုလို့ရှိရင် underline label ကိုအမှန်ချစ်ရှိတာမယ် okay ကိုနှိပ်ပေးလိုက်ပါဒီမှာ1 2 3 4 5 6ဆိုပြီးတော့ heading 6ခုလုံးဝင်သွားတာဖြစ်ပါတယ် table of contact ကိုဒီလိုမျိုးအလိုလိုနှိပ်လိုက်တာနဲ့သူ့ဘာသူ auto လေးလုပ်ပေးသွားတာဖြစ်ပါတယ်စာအုပ်တွေပြုလုပ်တဲ့အခါမှာရှေ့ကစာမျက်နှာတွေလုပ်တဲ့အခါမှာ contact မှတ်ပေးရဖြစ်ပါတယ်ဒါကြောင့် table of contact လေးကိုရှင်းပြပေးသွားတာဖြစ်ပါတယ်ဒီ table of contact လေးကိုပြုလုပ်တတ်မယ်လို့ထင်ပါတယ်ဒီသင်ခန်းစာလေးကိုကြိုက်နေတတ်တယ်ဆိုလို့ရှိရင်တော့ like and subscribe လေးလုပ်သွားပါဦးเนาะကြည့်ရှုပေးတဲ့အတွက်လည်းအားလုံးကျေးဇူးတင်ပါတယ်